ยอมมีล่ะยอมมีล่ะมันยอมมีล่ะอ่ะเมโก ဒီကြောင်းအဲကြာမဲဒီရှိနေပါဦးဆရာပေါ်တဲ့မှာထိုးလာတာလေးကငါ့ဘုံထောင်လို့လေမက်3ဝမ်းမောင်မက3ဝမ်းမောင်နော်တပွဲပြန်စာပြီ3ဝမ်းမောင်ကိုမင်းကတော့ဒါဒီတိုင်းကသူ့ရဲ့ဟိုကသူ့မိကြတယ်နော်ဝမ်း3ပါပဲနော်မက1 3ပါမင်းတို့ကရေဖျားရင်မချောဘူးလို့နေရရေဖျားလို့မရအောင်ငါပြောတာမင်းတို့လက်မခံဘူးရေဖျားရမ်းပြေတယ်လို့ပဲ你在啥山里？啥山里？嗯。
เดี๋ยวเราไปดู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 
Fai uè ma come vai no? Fai uè แกกูเยกูขอว้าม่วยกูมีเนี่ยไปปั่นชิงอ่ะเด้อเนาะไฟแว้นมาเดี๋ยวจะญาติวินเนี่ยเด้อเฮ้ยวันกูเยอะเปียแล้วนะวันนี้มาแล้วเนาะนี่วันเจอกันป่ะเจอกันมาว้าไฟป่ะเออก็เจ้าไปแล้วนี่ดูดิเจ้าไปก่อนเนี่ยอายุวะมันก็ว้าไฟป่ะเนาะ你不要在那站着，那气温这边不是，快关门哦。OK，姑娘，不要你们了，不要，喏。 玩快包，玩快包，我们也买了，可能呢，嗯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 ，
Sẽ xử gì này, ở ngôi lếp kia này, lùa như xử tàu mà. Mẹ tu phải bỏ nó, xả lấy tâm mẹ tao bỏ nó. Cô mẹ ở bên này hốt cái bò quyền nuôi nó. Chào nào, chị biết được rồi. Xem như ba giây, nơi mà niềm mơ chỉ để dịu lên. Để sau sau trên mà trên bờ ta. Cái này không có ra rồi đó.
阿比利巴嘞，好给吧。买猪排吧。猪排的。แต่ที่ไปแบบนั้นไปมาโชว์เดี๋ยวนั้นใช่ไหมโอเคอาการแต่โนรามีเอาเดี๋ยวกูยังไม่ว่าจะนั่งสุดาบ้างนะแต่จะนั่งแต่งกล้องมือก็กูเดียวไปพิจารณาเบย์ยี่บาทกูเสียเงินไงนักการ์ดคู่ไฟที่ไกลเนาะไอ้ไกลเราเลยไม่ได้ไอ้ไกลนี่เป็นเลสเซอร์เบียร์ลงยาเลยไม่ได้มีที่เล่นในโบราณด้วยเลยคนที่ดูดันเลี้ยงนักเราไฟฟูสามเอ็ดใช่ไหมสิ่งเดียวใช่น้ำมันนี่มันสุดเลยเลยเยสุดสุดเดียวเดียวบอกเองมามันลงใจเย็นมันลงใจเย็นบอกเองมันลงใจเดี๋ยวรู้เลยเป็นคนยังไงเลยยุ่งอ่ะเฮ้ยยันเนี่ยมาว่าปวดดีเฮ้ยมึงจะรู้เลยว่าตู้สาวตู้ย้อนนี่นะเดี๋ยวเราตู้สาวตู้ย้อนเนี่ยมันไม่ได้ไปมาเจอไม่เลยจ้ะพวกมาจ้าวันเดี๋ยวเราชิงกันเลยอ้างชิงย้อนเลยนั่นก็เราไฟฟูบ่ไฟฟูบ่下雨了，没得了，还下雨呢。我买的耶，谢跑吗？跑吧，那这个是你在这跑步干的？跑跑慢了，搞你了，不玩了。Seven four. Tell me, say tell me, call away, no.没那种路多了，起码那种路多。这边坡比较多，下流桥了，阿比你嘛？对对，好嘛，那这边过江那边在干嘛？阿比吧，阿比啊，就是这嘛的，喏。在坡边撒嘛，没得嘛，要不就什么？要不就坡这里对不对？起码下边高。老马的，这来往这，这来往，这来往。好快咯！我今天在这干嘛？阿伟宝，你看那个前面一列，就那个吉普吧，那吉普啊，这叫来这拍片了，哎，我留个名啊，那蓝光的叫，第二没事，好，我把它装起来就完了咯。现在我们留个白痴的，现在我们干嘛？不然你干来，我们得去联系。好，阿斯。
မလေးလာဆုံးပါမယ်နော်အခုပဲလိုရမယ်ကျေလို့တော့ကျေးပတ်ကြည့်နေကြပါဆိုတော့တောင်းဆိုပြီးတော့ပြည့်မှာပါဘာပဲဒီကဒီလက်နေတော့များတော့ပို့ထားတာနော်ရလာဆရာလေးဒီလိုပြန်ရင်ဒီမှာလည်းလေလို့တောင်းကဲပွဲပြန်စပါပြီအဲ့ဒါလေဒီမှာလည်းတော့ညာတာပဲတောင်းလို့ပြောပါမှာတော့အိတ်ဖို့ပါဝေဝေဝေကောင်းပါလေမနိုင်ဖို့ဖြစ်သွားရနော်နိုင်ဖို့ပါငါကောင်းတာမဟုတ်ဘူးခိုက်တော့ဆရာလေးညက်ဆရာလေးညက်နော်ဟုတ်တယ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 ်ပါအဲ့ပြင်းတယ်ဒီဘက်တင်းမွေးပြောင်းလာတာတင်းမွေးပြင်းဆရာလေးကတကယ်တင်းမွေးခိုက်ဘာသာကြီးပြောတာအုံနောက်မရှိလို့လားဟောဖိနေမကောင်းလာတာဆရာလေးကဒီဘက်တယ်ဘာသာဆရာလေးကเออเสียเลยเสียเลยแล้วคะแนนแล้วโอเคมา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 โอเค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 โကြည့်ရမယ်ကွာ။ကျက်ပေါ်ရပြည်ရနော်။အုတ်ကျင်းမှခက်နေပြီ။ဟုတ်ကဲ့ပါကွန်မင်းဆိုနော်။ကျက်တာမဟုတ်ဘူးလေ။ကွန်မင်း။ဟာဒီကွန်မင်းလေးပွဲရှိတယ်။ဘယ်ကဘလူးလေးဆိုလို့လဲ။ဟာဒီကွန်မင်းလေးကတော့တော်တော်လေးကြာသွားပြီ။ဒီနေ့လည်းတော့လည်းအဲ့ကွ။သူတော်လေးရနိုင်မယ်ဆိုကပ်ဘူးချမ်းသာတယ်ကွ။တော်စင်းလေးတော့ဘာမှမချခိုင်းဘူး။သူပဲချမယ်တဲ့။အော်။မဟုတ်ဘူးလား။အေးမဲ့တကွင်းလုံးကစားတာ။ကွန်မင်းနော်။သူကရှင်မကြီးနေရာမှာငါဝင်စားနေတာ။ဟုတ်လားဟုတ်လား။ခဏလေးရေတူလောက်ပြန်ဟိုကအကျေပေါက်လို့ကွာမင်းကနေရှင်နေမဲ့ကလာဘူးတော့မသိဘူးအကျေပေါက်လို့ကွာဒီကွာအကျေပေါက်အဲ့ဒါတော့တော့တော်တော်လေးပဲကလာလို့ပြန်ရတယ်ပြည့်ရအောင်ကျွန်တော်လည်းမို့ဆက်လို့ကွာဘာလို့လဲဆက်ကြောင်းရအောင်နော်ဆက်ကြောင်းမှခါရပြူအောင်ကဲဆက်ရတော့ဆက်ကြောင်းလိုက်တော့နော်နောက်ဆုံးလာနေနေတော့နေနေတော့9 4 9 4ပါ9 4 4 8 Okay so DJ แล้วเนาะดาตัวมีอย่างเลยโฟนไหนมาโฟนไหนมาโฟนไหนมากูไม่เล่นขนาดเล่นเลยนะโฟนไหนมาโอเคป่ะเนาะชาลีก็ถามว่าอาเป้เนี่ยป่ะเจตุติมาเลยเนาะชาลีก็ไปแตะดาเตะไว้ป่ะเว้ยเนาะกูยังไม่ได้အဲ့ဒီနဲ့ပဲရှိရတယ်။အဲ့ဒီမချုံတော့သူဟာလည်းပြောတယ်။ဒီဆိုက်ကြည့်ပါရဲ့။အေးမချုံအလဲလဲဝင်။လက်ကနေဒီရင်းနေ။သူမမာဟာသူကအဆက်နဲ့တရုပ်ငါးသိန်းစီတုံးတယ်။ဒါပေမဲ့ပူကြည့်လို့တော့မဝင်နိုင်ဘူး။မဟုတ်ဘေးထဲမှာဈေးတိုင်းမရှိဘူး။ 4 9 4 ပါ။မှ9 4 ပါ။ 9 4 ပါ။ 8 comment တော့မပြေဘူး။ comment မမြင်ရဘူးပဲကျွန်တော်ပြင်ပါ94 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 โอ้เฮ้ยโอ้เนี่ยโฟตันมาโฟตันมาเออเซโกเซโกเซโกอีได้ลงเป้ลงหมดเลยโอเคป่ะเนาะกูไม่ตัดตกล่ะโฟตันมาฮะเป้อ่ะโอ้นี่โหมอง
ကောင်းပါတယ်နော်ယူဘက်နှစ်ဘက်ဘယ်ဘက်အပူကောင်းလဲမင်္ဂလာတန်းဖို့ပါတန်းဖို့ပါဟုတ်ပါဗျာနော်စပိတ်နေကြတော့မလို့ဘာပဲချုံးစစ်မှာကောင်းပါပဲကြည့်ဖို့တန်းပါလာပဲလာပဲလာပဲဘူကောင်းတော့ဒီဟက်ကလက်ဆက်လာဟန်ဒီပါအစူးရယ်ကအစူးရယ်ဒီနေရာကားပစ်ထိုးဖို့ပဲလို့ဟိုလည်းရှိနေတာဒီရောက်တာဒီရှိုးနေဟေးဒီမာဝါပါဗျာကိုမျိုးပြစ်ခိုင်းတယ်မဟုတ်ဘူးရမနုပရာကြပေါ်မိစောသေးလားတော်စင်ကုမဲမဲရွာပေါ့ခေါင်းတလုံးပေါ့ဖိုက်တမ်းပါဖိုက်တမ်းပါဟိုလေတဲ့ကျ7ထဲပါဗျာနော်ဖိုက်တမ်းပါဖိုက်လက်ပါနော်ကျားလက်လက်ပါဟုတ်ပရာကြပေါ်ကန်နိုင်လဲစိတ်ညစ်ရှုံးလဲစိတ်ညစ်ရတယ်ဟုတ်လားတက်မတက်မကဲပြက်ပြက်ပြန်ပါတော့နော်ကဲကြာကြာဒီနေ့အမလိုက်တာကြီးတော့မဲရအမပူပါမလို့ပြောတယ်ဟုတ်ပါတယ်ဘူးကြက်တက်မတက်မတော့တောင်းကြလည်းကောင်းပါရဲ့နော်7တက်မ7တက်မကုန်ပြတိုက်ချောင်โอเคป่ะสุดท้ายก็บัวเลยป่ะเนาะโอ้โหเดี๋ยวนี้เสร็จแล้วครับတန်းဆဲမှာဒီတော့တာပြွေလိုက်ဟုတ်မင်းဆုံးမှာပြန်တော့မင်းတွေ့လားတဲ့တာဒီယူလိုက်စမ်းရင်ဘာပြောရမလဲမှန်တယ်ဟာလက်ဆဲမှာတန်းဆဲမှာဒီဘက်ကဒီမိုင်းလို့စပေးရတာကြနော်တယ်ရဟုတ်တယ်ဗျာအလုံးလုံးမြောက်တော့ဒီမှာကလာရအောင်လို့ကြောင်းပြန်တယ်တို့ယူပါလေဒီပြေဘူးကတော့အဲ့ဒီတော့ဖိုင်ရအဲ့ဘိုင်ရယူလာမကတော့တန်း7ပါနော်ကျားရဲ့တန်းဆဲမှာဖန်တခါကြိုးချီရတာထပ်ပြီးတော့ဒီကကျက်ကနှစ်ဘူးလေးဘူးပြီးတယ်နေမှာပေါက်တော့ပေါ့နော်ဟဲ့ငါဆိုရောဒီနေနေညိုးပါဒီပါဒီဆိုင်ငုံငါညာတဲ့ဒါကြီးအမှုလားဟေးဘယ်လိုငါလုံးမတိုက်ရတာပါလို့ကြီးနေတယ်ဟဲ့လေဒီကအဲ့ဒါလည်းပဲပြန်ဆိုင်ရတာဒဲလားမို့ဘယ်လိုလဲနော်ဒါကျင်းပြီးအမားကျင်းမီးနေနေတယ်မင်းဘူကောင်းတော့ထိုင်မှုကိုကပြေးလာလို့ပြေးကိုမပေါ့နဲ့လို့အစီရုပ်ပြောင်းလိုက်ရုပ်ပြောင်းလိုက်သူ့နည်းပြောင်းလိုက်ရုပ်နည်းပြောင်းလိုက်ဟုတ်တယ်ကိုဆရာဝင်းရေနော်ကိုမင်းကအမှတ်တရအဲ့လိုပဲတိတ်သွားပြီဗျာဘာမှမဆိုဖြစ်ပေါ်နိုင်တယ်ဗျာမှတ်ပါတော့7တက်ပါဟေဝေးပါတယ်တန်း7ပါနော်တန်း7ပါဟုတ်ကြာရှင်ဘာရင်ပြတ်ရတာလဲဒါချင်းလည်းပြတ်မှာယာယူပါဘယ်မှာကိုလဲဟေးဟုတ်တယ်ဟုတ်ကဲ့ကောင်းတယ်ဗျာနော်ကောင်းကြပါလေနှစ်ဖက်လုံးကောင်းနေရဗျာနော်ဒီဘွဲလေးထွက်လာနေတယ်
7 တက်မော်လိုင်းတော့ကြာမရဘူးဖို့တော့လိုင်းတော့ဘူးပဏမြန်စားကြီးပြပိုက်တော့အဲ့မြန်လို့ပြန်ရောပြန်နေတာလားပြန်နေမဟုတ်ဘူးတို့ပြန်နေမပြိုင်ရင်ပြောတာမပြိုင်ပါဘူးအလုံးမအောင်ပါပြိုင်ပါမှာလားလို့လို့ပြောကြပါလားဥမ္မာ။ဒါကြိုင်မြင့်တဲ့တယ်လို့မင်းအဖေကသာမင်းမထက်ခိုင်းတော့ဘူး။နန်းကြီးအောင်ပါဆို။ဟောဆေးနေပြီ။မျက်လုံးပူကြီးရ။ဆေးနေပြီ။ဒါမျက်လုံးပူကြီးအောင်လား။နောက်တော့7တန်းပါလားနော်။7တန်း။ဒါအမကတော့3မက်လောက်ကွာဟာတော့ပေါ့လို့မရဘူးနော်။ဘာကြီးလိုက်တယ်မှကျင်ကြတယ်နောက်ပဲပတ်တဲ့တကျွေးပွဲရှိရလို့။ဟုတ်ပြီ။ဒါကြိုင်ကငါတို့ကမင်းတို့တစ်ဖက်တွဲအောင်ဖြစ်တော့ပြီ။โอ้ไอ้ตันขึ้นตัวไอ้เนาะช้างเสียซาบิกะล้มปอกเลยเปียเนาะไปเนาะยะนี่แหละซาบิกะก็ราชิดุลันยะล้มปอกไปอ่ะเอ้ยแกมาสมาลิสมาลิตามมาเอ้ยสมาลิโอเคกูยังไม่ไหวเนาะมึงจะมาขัดตาจาอยู่อ่ะတန်းဖြစ်သွားပြန်เนาะအစီပေါလို့မရဘူးလို့တန်းတန်းဆိုရမှာနိုင်တန်းပါအာလာတော့တော့မရဘူးလားဒီမင်းဘာကတော့ငါတော့တော့တော့ဒီဂျင်ဘူးခိုင်းရအဲ့ဒါတားလိုက်ဆွဲထည့်ရပါပဲမင်းလည်းဂျင်ဘူးခိုင်းမယ်ငါတို့တရားလည်းတော့ဂျင်ဘူးနေတာကားရောပြီးတော့ကျွန်တော်တုံးပြီလေဆက်ဖို့လည်းဒီဆက်ဖို့ကိုရင်ပြုစားအောင်ဖြစ်သွားတယ်နော်ဟုတ်တယ်အညာဘိုင်းလိုက်ပွဲရမရှိသေးပါဘူးနော်အော်ပြီလေလက်အော်မကတော့တန်းအောင်ဖြစ်သွားပြီလက်အော်မကြည့်ဘူးဟာဟုတ်ကဲ့ပါအဖော်မင်းငယ်ငယ်နော်ဆက်ဖို့ရတာကွန်မန့်ကအောက်မှာကွန်မန့်စတာဂျောင်းပေါ်နေကွန်မန့်တွေဟုတ်တယ်ကိုရင်မိုးရအိမ်ရဝယ်ပေးအောင်မနော်တန်းအောင်စားပြီးချိန်ပါမယ်နော်လက်အောင်ဖိတ်ချတာကွမင်းဖိတ်ချတာသူ့ပတ်ပိုင်မလို့စိတ်မလောနဲ့လေလက်ကြီးခေါ်လိုက်ရအောင်ဒီကတော့တန်းတော့ပါဗျာနော်ဒီနေမှာတော့ဒါတော့ဆက်ဆက်ဖြစ်တာပဲဒါရအောင်ကြည့်တယ်တော့မပေးဘူးလေအမတူပိုင်းပေါ်ရတော့အဲ့တော့ရပါလေအားလုံးလေးတိုင်းပါဟုတ်တယ်ကျွန်တော်တို့ဆက်ပြောရအောင်။ဒါဆိုကျွန်တော်တို့ရေးလို့ရတယ်။ဒါရက်ရေးပြီးတာတော့လေ။မကတော့တန်းအော်ပါနော်။တန်းအော်မှတ်ကြည့်တော့။အထိပ်ပွဲမလွှင့်လည်းမသိဘူးပဲနော်။သူတို့ပေးတွေလွှင့်လိမ့်မယ်ဗျာနော်။ဟေး။ဒီပွဲတော့ကြည့်တယ်啊啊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 เลวันตันขึ้นตัวเลยเนาะไม่ได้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 
ကျောက်ကတော့တိကျနံခံပြောမှနေနေဝေးတော့နဲ့ဟောဘာလို့ဒီလိုကြီးလဲတွေ့ကန်ဖြစ်သွားပြီနော်ဟုတ်ပြီဘာကဒီဒီကအဆုံးစီးပေါ်တော့တွေ့ကန်မှာဟုတ်ပါတယ်ခြေဝင်တီးတန့်ချက်ပြန်မှာနော်ဝှက်ချရပါမယ်ကွာเดี๋ยวเรียกแค่นี้ก่อนกูว่าตื่นไหนวะเนี่ยกูไม่น่าแกล้งทําเนี่ยเรียกมึงครับเดี๋ยวมาเดี๋ยวมาเดี๋ยวอีกอ่ะชิวแซ่บๆฉิบไปได้มั้ยเนาะแต่ด้วยบ่ฉิบไปก้าวมาเนาะเนี่ยนี่ก็ญาณีบ่แล้วก้าวญาณีก็บ่ก้าวญาณีก็ก้าวเลยเบยอ่ะเออได้มั้ยได้แล้วเนาะชิเนี่ยนี่ก็တန်းတွဲပါပြီเนาะဆရာကတန်းတွဲပါအပေါ်ပြန်ကြည့်ပါဦးတော့ကြည့်ထားတယ်ပြီးတော့နမတ်တောင်းတဲ့ဘွဲကိုတော့ဥစ္စာမသွားပြန်ပြန်เนาะသူကဆိုင်ကိုဝါကြီးဆာပြီချင်းတန်းတွဲပါပြီเนาะငါကတော့တန်းတွဲပါတော်ပြန်ပြန်လိုက်ရင်တန်းတွဲဆရာကဆိုင်ကိုဝါကြီးဆောက်တယ်ဒီမနာမတာရဘူးလားဘုရားကလည်းနင်းတာအများကြီးပြေးခဲ့တာရင်းကုန်လိုက်တာဆက်လဲเอ้ป่วยเปลี่ยนซะเปียเนาะแม่ก็เนี่ยเสร็จแม่12แม่บาเนาะคุณมิโนก็เสร็จแม่จ้องเสีย12แม่บาทีนี้ก็เลยตัดดีได้จ้ะดูเลยยกขึ้นได้ป่ะติดกระดานโอ้ต่อเลยว่าอะไรชุดดองมาแล้วคือไงก็ชื่อน่ะแล้วแต่ยีไว้เหมียวญาติออกมาแค่เป็นจี้นี่จ้ะเนาะဒီအကြီးရတော့တယ်ဟိုအလဲအကြီးတွေကောင်းမှုကိုထုကိုထုကိုထုလည်းတနာပါမှာမင်းတို့ဟိုးမကတော့1 2ဖြစ်သွားပြီနော်ចောင်းဆရာတော့ပိုက်မချုံဖြစ်သွားပြီနော် 11 တွေ့ပါဟိုးရတော့မမဆောင်းလို့ပဲဖြစ်နေပြီနော်11တွေ့ပါအားလုံးလိုပါရှိရောလိုရှိရဲ့ကောင်းရ11သိလိုမလဲအခုလိုပါဘူးဆယ်ရှိဆိုရင်အော်ဒလီရမယ်1 2 啊1 2 1 2ရိုင်းရိုင်းရိုင်းနေလားဟေးမိငလေးမိငလေးရိုင်းမိငလေးရိုင်းမိငလေးအဲ့ဒါရေနစားပါမယ်ဒီကနေ့လေဟမ်အမကျားလို့ဆက်လေးဆက်ချင်းပဲအားလိုက်နေမယ်နော်ဟုတ်ကဲ့ရာဇဝါရာဇဝါနေနေကျွဲပါဟေးမိုက်စားပေးပါဟုတ်ကဲ့ဟုတ်ကဲ့ရောင်းတယ်ဟောကောင်းတယ်တော့ကြည့်အောင်ကောင်းမှုဟုတ်ကဲ့ဟုတ်ပါပါလက်ကော
จ้วยอ่อเนาะก้าวมาเด้เฉยมาอีจ้วยอ่อเนาะเสียเลยดูแล้วแล้วง่ายเลยนะเนาะโอ้บาเนาะก้าวมาเด้เสียจ้าเนาะเราเนี่ยยีราท้าโดนมาดูด้วยว่ะยีราหลุดเอาว่ะไม่เอาว่ะเอาว่ะมาตวยออกมาเนาะผมก็ไม่เลยเป็นตอนเนี่ยเนาะดูเนาะยีราตามมาตามมาดูว่ะกูรู้ว่ะกองนี้งงไหนกันเฮ้ยแต่ว่าอย่าเลยตัวว่ะครับท่านเนี่ยตันดูดีเนี่ยครับเนี่ยกูดูว่าไต่ม้อเนี่ยมูเลยจ้ะเนาะตัวแล้วแล้วนี่ไงกูช้าล่ะแล้วนี่ไงกูช้าล่ะกูจะเออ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 เชิบาอีโอ้โหด้วยผิดตัวไปเนาะมากะหกด้วยป่ะด้วยหรอหกด้วยซาพาโดวนหน้ากูมาไปเลยเปียวลุไม่เอาซาพาโดวนไม่ตาเลยอ่ะเปียวลุซากูซากูยาอยู่วะยาอยู่วะเฮ้ยไปจองก่อนขึ้นมาซะเนี่ยขึ้นมาบ่าวไอ้มันก็ได้เอา point 2ผิดตัวไปเนาะ point 2ว่ะดีกว่าเสียเล็กติชงมาไม่จริงเว้ยพี่มาเนี่ยวันดาโดมาอย่าเปียวโดมาชงเจมาพี่พี่ชงมาเจมาพี่มายาอยู่ว่ะยาอยู่ว่ะโหดอ่ะว่าเดี๋ยวเจออยู่เนาะก็มาเลยฉิมายีเนาะเนี่ยฉิวินเจนส่งตะเนี่ยเราจองเสียเนี่ยเราดีเจบุฉิมายีเนี่ยปวยมาเนาะเรา7นัมเบอร์15นาทีดีเจบุเนาะอนายาชิตัวขึ้นไปบาเลย